စစ်ကောင်စီတပ်စီမှစစ်မှုထမ်းဖို့တနင်္သာရီတိုက်တဲကလူငယ်260ချောကစီးပေးထားတယ်လို့ပြည်သူ့စစ်မှုထမ်းစစ်ကောင်ရဲ့အဖွဲ့တာဝန်ရှိသူကပြောပါတယ်။သူတို့ဟာပထမတော့စစ်တင်တန်းတပ်ဖို့စီးပေးထားသူတွေဖြစ်ပြီးမြင်းမျိုးနယ်ကအရေးအတွေ့အများဆုံးပါဝင်နေပါတယ်။ပထမတော့မှစစ်မှုထမ်းဖို့စီးပေးထားသူ260ချောရှိရာမြင်းမျိုးနယ်က120နဲ့150ကြားရှိတယ်လို့ဆိုပါတယ်။စစ်ကောင်စီရဲ့ကံယူတန်းတိုက်စစ်ဌာနချုပ်ဟာမြင်းမျိုးမှာရှိပြီးစစ်ကောင်စီတပ်ထိချုံမှုရှိနေတဲ့ဒေသလည်းဖြစ်ပါတယ်။လက်ရှိပထမအထုပ်စစ်တင်တဲ့သူတွေဟာစစ်မှုထမ်းဖို့ကိုယ်တိုင်ဆန္ဒပြုထားသူတွေဖြစ်တယ်လို့ဆိုပါတယ်။မြေပြင်မှာတော့စစ်ကောင်စီထိချုံထားတဲ့ရက်ွက်ကြေးရွာတွေမှာစစ်မှုထမ်းဖို့မဲနှက်ရွေးချယ်တာတွေရှိတယ်လို့အမည်နဲ့တကွအစင်ခေါ်တာတွေလည်းရှိနေပါတယ်။စစ်ကောင်စီစီမစစ်မှုမထမ်းလို့တဲ့လူငယ်အများပြားကစစ်မှုထမ်းကင်းလို့ရပြည်ပနိုင်ငံတွေနဲ့တော်လိုင်းတပ်တွေစီထွက်ပြေးခိုးလို့နေကြပါတယ်။